မြန်မာထိုင်းနယ်စပ်မဲဆောင်မြို့နယ်တောင်ရင်မြစ်တဖက်ကမ်းမှာရှိတဲ့ဂျပန်တပတ်ရဲ့ကားစေးကွက်ရံဝန်းမှာအခုခါမြန်မာပြည်ရင်ရှမ်းမြောက်စစ်ပွဲအခြေအနေကြောင့်အယောင်းဝယ်အေးနေပြီးကားစေးအနည်းငယ်ရော့ကျလာတယ်လို့သိရပါဗျ။မြရီမြို့တဖက်ကမ်းတောင်ရင်မြစ်ကမ်းစပ်တလျှောက်ကားစုံတွေမှာရောင်းချနေတဲ့မော်တော်ယာဉ်တွေကိုမြန်မာနိုင်ငံသားတွေစိတ်ကြိုက်ဝယ်ယူကြပေမဲ့ရှမ်းပြည်နယ်ကဝယ်လက်အများဆုံးဖြစ်ကြောင်းအခုအခါရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့စစ်ပွဲတွေကြောင့်ဝယ်လက်နည်းနေတယ်လို့ကောင်းဝင်ရောင်းလို့သူတဦးကပြောပါရယ်။ပြည်ရင်းမှာဖြစ်နေတဲ့စစ်ပွဲတွေအထူးသဖြင့်ရှမ်းမြောက်မှာဖြစ်နေတဲ့စစ်ပွဲတွေကြောင့်ဝယ်လက်နည်းနေပေမဲ့တအားကြီးဈေးကျသွားတာတော့မဟုတ်ဘူး။ကားစီးကဘယ်အချိန်မှကျလဲဆိုရင်ကွန်တိန်နာဘုံးတွေအဝင်များရင်ပထမဆုံးဖောက်တဲ့ဘုံးမဲ့ဈေးမြင့်ပြီးတော့နောက်ကျမှဖောက်ရတဲ့ဘုံးတွေဆိုကားစီးရော့ပြီးတချို့ကားတွေဆိုဘတ်တထောင်လောက်အထိရော့သွားတာဝယ်တဲ့သူတွေကလည်းတဆင့်ပြန်ရောင်းကြတာဆိုတော့ဈေးလျှော့မှတွက်ချေကြိုက်တယ်လို့ကားဝယ်ရောင်းလို့သူတဦးကပြောပါရယ်။ဂျပန်နိုင်ငံမှာလေလံဆွဲပြီးကွန်တိန်နာဘုံးအပြည့်တင်မောနဲ့တင်ဆောင်လာပြီးဘန်ကောက်ကနေတဆင့်မြန်မာနိုင်ငံမြရီမျိုးနဲ့အနီးဆုံးတောင်ရင်မြေကမ်းဆက်ကိုတင်ဆောင်လာပြီးကားစုံဝင်တွေမှာတုံလောင်ရောင်းချကြတာဖြစ်တယ်လို့သိရပါဗျ။တချို့သောကားစုံဝင်တွေမှာကားတွေကိုရလများစွာတုံလောင်ပြီးစိတ်ကြိုက်ဈေးခေါ်ကရောင်းချကြပေမဲ့တချို့သောကားစုံဝင်တွေဟာအခွန်ဆောင်ခြင်းမရှိတာကြောင့်ညှိအိတ်ခွေမရှိပဲမြန်မာနိုင်ငံမြရီဘက်ကရက်ချင်းကန်းကူရတယ်လို့ဆိုပါတယ်ဂျပန်တပည့်ရဲ့ကားတွေဟာထိုင်းနိုင်ငံအရှေ့ဘက်ကနေအနောက်ဘက်နယ်စပ်အထိတည်ယူလာကြပေမဲ့ထိုင်းမြေမှာနင်းခွေမရှိတာကြောင့်ထိုင်းနိုင်ငံမှာဂျပန်ဝတ်သောက်ကားတွေကိုဝယ်ယူစီးနှင်းသူမရှိတဲ့အတွက်မြန်မာပြည်ဈေးကွက်ကိုသာအမြင့်ပြုနေရကြောင်းကားပွဲစားတဦးကပြောပါရယ်။အခုအခါမြရီနယ်စပ်ကုန်းသွဲလမ်းကြောင်းရဲ့အရေးပါတဲ့ဒေါနာတောင်ကျော်အာရှလမ်းသစ်မှာရှင်သောလာခွေမရှိဘဲပိတ်ထားဆဲဖြစ်တာကြောင့်ဝတ်သောက်ကားအပါအဝင်အင်းစီကခီးတဲ့ကားနဲ့ကုန်စီပို့ဆောင်ရေးကားတွေဟာမြဝရီနဒီလင်းမြိုင်ထုတ်ကော်ကိုနဘူးလမ်းပိုင်းကနေခက်ခက်ခဲခဲသွားလာနေရတယ်လို့သိရပါတယ်။ထုတ်ကော်ကိုဒေါနာတောင်ကျော်ဒုတိယလမ်းဟာအရင်မြရီကော့ဂရိတ်လမ်းဟောင်းအသုံးပြုစဉ်ကလည်းဝှက်တောက်ကားတွေတည်ဆောင်ရာမှန်ခိုလမ်းကြောင်းတစ်ခုဖြစ်ခဲ့တယ်လို့သိရပါတယ်။